မိုးပြဲတိုက်ပွဲ6ရက်အတွင်းစစ်ကောင်စီဘက်က60ကျော်တေဆုံးထားသလိုကုရဏီပူပေါင်းတပ်တွေဘက်ကလည်း30ဝန်းကျင်ကျဆုံးထားပြီးတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။စစ်ကောင်စီရန်တရာလုံးဝရပ်တန့်နေတဲ့ကုရဏီပြည်နယ်ကိုပြန်လည်ထိန်းချုပ်နိုင်ရေးအတွက်မိုးပြဲဘက်ကနေစတင်ထိုးစစ်ဆင်တဲ့သဘောဖြစ်တယ်လို့ KNDF ကပြောပါတယ်။ထပ်အောင်သတင်းပေးပို့ထားပါတယ်ရှင်။ကင်းနီပြည်နယ်နဲ့ရှမ်းပြည်နယ်အစပ်မှာရှိတဲ့မိုးပြဲမြို့နီမှာ KNDF မိုးပြဲ PDF အပါဝင်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြင်းထန်နေတာလည်းရစတာရှိနေပါပြီ။တိုက်ပွဲကဖေဖော်ဝါရီ16ရက်နေ့မှာစတင်ခဲ့တာဖြစ်ပြီးဖေဖော်ဝါရီ19ရက်နေ့တိုက်ပွဲမှာတော့နှစ်ဖက်ထိခိုက်ကြဆုံးတာတွေများခဲ့ပါတယ်။ဒီနေ့မှာဆိုရင်တော့စစ်ကောင်စီဘက်ကစစ်ကြောင်းနှစ်ကြောင်းနဲ့မိုးပြဲမြို့အောက်ဖက်နဲ့အထက်ဘက်ကိုထိုးစစ်ဆင်နေတာကြောင့်နှစ်နေရာမှာတိုက်ပွဲတစ်ပြိုင်တည်းဖြစ်ပွားနေတာဖြစ်ပြီးတိုက်ပွဲကပြင်းထန်တဲ့အနေအထားလို့ KNDF ပြောရေးဆိုခွင့်ရှိသူက TV ကိုပြောပါရစေ။စစ်ကောင်စီစစ်ကြောင်းတွေမှာတင်ကားတွေလည်းပါဝင်တယ်လို့စစ်ကြောင်းနှစ်ကြောင်းပေါင်းရင်အင်အား900ဝန်းကျင်ထိရှိတယ်လို့ဆိုပါတယ်။ငါ့လည်းတပ်ဖွဲ့ဖြစ်နေတယ်ပဲ။လီရဲမြောက်ရှိသည်။အဲဒီတပ်ဖွဲ့တော့တော်တော်ပြင်းထန်တယ်။ဒီနေ့လီရဲစက်တိုက်ပြင်းထန်ပါတယ်ဒီနေ့။ဟုတ်။ဒီနေ့ဆိုရင်တော့ကျွန်တော်တို့12နာရီကျန်သွားဖြစ်တယ်။အခုဆို12နာရီညီပါဖြစ်ပြီ။အဲမူပြဲမျိုးအထွက်ဒီဝါရီစူပလိုက်ဆိုတဲ့ကြီးရွာနာမှာတစ်ခုဖြစ်တယ်။နောက်ကျွန်တော်တို့မူပြအပေါ်ပေါ်ခဲ့တဲ့ဟာကဒီလွေရင်တောင်ချီဆိုတဲ့ရွာနာမှာတန်တရားဖြစ်တယ်ဘယ်နည်းအပြိုင်သူဖြစ်နေတယ်ဗျဟုတ်တပ်ပွဲ၄ရက်စတဲ့အတွင်းစစ်ကောင်စီဘက်ကအယောက်30ကနေ40ကြာတည်ဆုံထားတယ်လို့ဒေသခံကာဝေးတပ်တွေဘက်ကလည်းကြာဆုံးတာတွေရှိနေပါတယ်စစ်ကောင်စီတပ်တွေကထိုးစစ်ဆင်နေတာတွေပြင်ကြီးရွာတွေကိုမိရှူတာတွေလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တာတွေလည်းလုပ်နေပါတယ်မိုးပြဲမြို့နီးမှာရှိတဲ့ဖလိုင်ကြီးရွာမှာဆိုရင်အင်ဂျီ300လောက်ရှိတဲ့အထက်ကအလုံးကြီးပါမိရှုခံလိုက်ရပြီလို့သိရပါတယ်။ဒါပြင်လေကြောင်းပြစ်ခတ်မှုတွေလည်းရှိနေပြီးဒေသခံတွေကတော့ထွက်ပြေးတိမ်းရှောင်နေကြရပါတယ်။အာကျွန်တော်တို့ဒီနေ့ကတော့ဒါလေးရမြောက်တဲ့ပွဲပေါ့နော်။လေးနေတော့ပွဲဖြစ်တဲ့အတွက်ဒါ PLMPU နဲ့ပွဲလက်တင်ထောင်နေတဲ့နေသာတိရမရှိတဲ့ဒီချင်းတွေကိုကျွန်တော်တို့မျက်ချီမပြဆောင်ကြည့်ဖို့လိုတယ်။ဒီကောင်စီကတော့ဒီပွဲလဲပေါ်ဆောင်နေတယ်လို့အခြားကိုခူးရဟာတွေလူတဲ့ဟာတွေစဖျက်ရတဲ့အကြောင်းမဲ့ပြတ်သားတာလည်းအနိုင်လုံးကြပါလေအဲ့တော့ဒီမူရမျိုးချင်းလေးကိုတော့အလုံးဝိုင်းပြီးတော့ဆောင်ကြည့်ပြကြဖို့လေတာတပါးရဲ့မြင့်တဲ့အခန့်ချင်းပဲစစ်ကောင်စီဘက်ကအင်အားလုံးရင်းနဲ့ထိုးစစ်ဆင်နေတာကြောင့်တိုက်ပွဲတွေကလည်းဆက်လက်ပြင်းထန်မှုရှိနေပါတယ်တိုက်ပွဲတွင်စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရသာထိခိုက်တာတွေလည်းအများကြီးရှိနေပါတယ်ကျွန်တော်ထပ်အောင်ပါ